အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပုံပြပန်းပြတွဲကြနေတဲ့သူမရဲ့စနေနှခိုင်ကိုအပြည့်အဝနှုတ်ယဉ်ရင်သူမအမေဆိုင်ထဲမှာမိကုံရန်ကုန်ကာခုံနေတဲ့တသက်ခိုင်သမီးချီးရဲ့ဗီဒီယိုဖိုင်အကြောင်းလေးပဲဖြစ
ဒီနေ့ကျွန်တော်တို့ရဲ့ဒုတိယဘုတ်ခင်ဗျာအစောတော်ကနေနှုတ်ပညာလောကတွေကိုရောက်ရှိလာခဲ့တာပဲဖြစ်ပါတယ်ယနေ့မှာဆိုရင်တော့ပရိသတ်စေဝန်စားမှုအများဆုံးရရှိထားတဲ့သူတွေကတယောက်ဘုတ်ခင်ဗျာသူမှနာမည်ကျော်စိတ်နှံတော်ပိုင်ရှင်ရဲ့သမီးလေးဖြစ်ပါတယ်သူမိကျောက်တယ်သူတို့ဆိုင်တွေကိုတပေးမောဖို့ပြည်သူတွေကလှုပ်ခဲ့တာဘုတ်ခင်ဗျာဒါပေမဲ့လည်းသူမကတော့နောက်ပိုင်းဆိုင်အတွက
ตุ้มมาสั่นด้วยตลอดเลยกันนี่อ่ะเนี่ยจ่อญาเลิศสิบาเลยครับเนี่ยครูสวยเนี่ยไมค์ซาวิดีโอนี่เนี่ยจ่อญาไล่ตาไปဖြစ်ပါတယ်เนาะဘယ်လိုတော့ไมค์လဲဆိုတာကတော့วิดีโอလေးကိုကြည့်ပြီးအားပေးသွားကြပါဦးပြိတ်သက်ကြည့်တော့ဟေး